မန္တလေးမြို့ချမ်းမြသာစီမြို့နယ်ညရီနန္နာအိမ်ယာမှာအမျိုးသမီးတဦးတက်ခန်းတစ်ခုရဲ့ဒုတိယတံမှာပြုတ်ကျသေးဆုံးမှုအော်တိုဝါလ26ရက်မနက်9နာရီခန့်ကဖြစ်ပွားခဲ့တယ်လို့သိရပါတယ်။ချမ်းမြသာစီမြို့နယ်48လမ်းနဲ့48လမ်းကြား138လမ်းနဲ့139လမ်းကြားမှာရှိတဲ့ညရီနန္နာအိမ်ယာမမ26ရှိတက်ခန်းတစ်ခုရဲ့ဒုတိယတံမှာအမျိုးသမီးတဦးပြုတ်ကျသေးဆုံးခဲ့တာဖြစ်ပါတယ်။အသက်25ဝန်းကျင်လောက်အမျိုးသမီးတဦးတိုက်ဖို့ကနေပြုတ်ကျတယ်ခုန်ချတယ်လို့လည်းပြောကြတယ်မမြင်လိုက်ရတော့တက်အပ်မပြောနိုင်ဘူးပေါ့ပြုတ်ကျခြင်းမသိဘူးဈေးရုံသွားတဲ့လမ်းမှာပဲဆုံးသွားတာပါကားဂိတ်တစ်ခုကဝန်ထမ်းလို့တော့သိရတယ်ဒီကိုခဏလာနေဖြစ်သွားတာလို့လည်းပြောကြတယ်တေချာတော့မသိဘူးအတူနေဝန်ထမ်းအဖော်တွေလည်းရှိရလို့အခင်းဖြစ်သွားရအနီးမှာရှိရဲမမ26တိုက်ခန်းနေသူတအုပ်ကပြောကြပါတယ်